ကဲတငေရှင်များအားလုံးမင်္ဂလာပါခင်ဗျာကြိုထွန်းဘလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်တငေရှင်များအားလုံးမင်္ဂလာပါနှွေးထွေးစွာကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမှာတော့တငေရှင်တို့ညီလေးညီမလေးတို့ကိုကျွန်တော်စီမလာမိထားတဲ့ညီလေးညီမတွေပေါ့နော်ကျွန်တော်ဗီဒီယိုဖန်တန်တဲ့အခါမှာကျွန်တော်တို့ဒီလိုမျိုးလုပ်ကိုလေးတွေပေါ့နော်ကျွန်တော်ဒီလိုမျိုးအကောဘလို့လောက်ရလဲဘေးစိုးဝင်နဲ့လောက်ရလဲဘာစိုးဝင်နဲ့လောက်ရလဲဘလို့လောက်ရလဲဆိုပြင်လာမိထားတာပေါ့နော်ကျွန်တော်မှဒီစိုးဝဲဒီပုံစံလေးကိုကျွန်တော်ကလောက်ထားတယ်တချို့ညီလေးတွေဆိုလို့ရှိရင်တပိုးကြပေါ့နော်ဘလိုလောရလဲဆိုပြီးရင်လာမေးထားတာပေါ့နော်အဲ့ဒါဘလိုလောရလဲဆိုတာလာမေးထားတဲ့ညီလေးညီမလေးတွေအတွက်ဒီနေ့ကျွန်တော်လုံးလေးလေးကိုပေးစုပ်ပွင့်နဲ့လောရလဲဆိုတာလေးကိုကျွန်တော်ဒီနေ့လုံးလေးလေးကိုပြန်လည်များဝေပေးသွားမယ်နော်ကဲဟုတ်ပြီပြောရတာကြားတယ်အဓိကလောရတာတော့ဒီစုပ်ပွဲပေါ့နော်ဒီစုပ်ပွဲဒီစုပ်ပွဲကိုကျွန်တော်ဗီဒီယိုဖိုင်အောက်မှာတင်ပြထားမယ်ဒီကနေ့ဒေါင်းယူလိုက်ပါโอเคအဲ့ဒါဆိုရင်ကျွန်တော်ကိုပုံတွေမှာကျွန်တော်ညီလေးညီမလေးတို့မှာဒေါင်းလာလိုက်ပြီးကိုပုံမျက်နှာပြန်ရှိကိုရောက်ပြီဆိုရင်ကျွန်တော်စုပ်ပွဲတွေကိုဝင်လိုက်မယ်ဆိုဝဲတဲ့ကောင်ဝင်လိုက်ပြီဆိုတာနဲ့တငေချန်တို့ညီလေးညီမလေးတို့မှဒီပုံစံလေးတွေ့ရမယ်ဟုတ်နော်ဒီပုံစံလေးတွေ့ရမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကြည့်ပါကိုရဲ့ဒီကိုကဘလိုပုံစံကိုလုပ်မလဲဥပမာကျွန်တော်ဒီပြမှာအပေါ်မှာနော်ကျွန်တော်စာတန်းလေးတွေနဲ့ကျွန်တော်ဒီမှာရေးထားတဲ့ကိုဘလိုပုံစံကိုလုပ်မလဲဟုတ်ပါနော်ဒီမှာအပေါ်ကစာတန်းလေးမှာလည်းကျွန်တော် logo ပုံစံလေးတွေကျွန်တော် YouTube ဆို YouTube အတွက်ကျွန်တော်ဒီမှာနော်ကျွန်တော်က YouTube အတွက်လောက်ထားတာဆိုရင်ကျွန်တော်ဒီမှာရှိတယ်ဒီထင်းမှာကိုကြိုက်တဲ့ဟာတွေတချို့ဟာတွေကြတော့ကျွန်တော်ပိတ်ဆံပေးပြီးလောက်ရတဲ့ဟာတွေရှိတယ်တချို့ဒီမှာပိတ်ဆံမပေးရတဲ့ဟာတွေလည်းရှိတာပေါ့နော်ပိတ်ဆံပေးရတဲ့ဆိုတာကကျွန်တော်ဒီမှာဒီပုံစံလေးတွေကကျွန်တော်ပိတ်ဆံနဲ့ပေးပြီးကျွန်တော်လောက်ရတာပေါ့နော်တချို့ free ပေးရတဲ့ဟာတွေလည်းအများကြီးရှိပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကြည့်ပါ free ပေးရတဲ့ဟာကျွန်တော်တခုကျွန်တော်လောက်ပြပေးမယ်နော်โอเคအဲ့ဒါဆိုလို့ရှင်ဒီဘက်မှာကိုလိုချင်တဲ့အနေထားလေးကိုရှာလို့ရတာပေါ့เนาะဒါဆိုလို့ရှင်ကျွန်တော်လောက်ထားတာဒီကောင်လေးပါဒီကောင်လားဆိုပတ်စံပေးရပါတယ်ပတ်စံဘယ်လောက်ပေးရလဲဆိုလို့ရှင်ကျွန်တော်ကဘူရဲ့မှာဆိုရင်ကျွန်တော်ဒီမှာဥပမာကျွန်တော်ဗီဒီယိုပဲတပိုးလေးလောက်မှလားတလားတော့လောက်မှလားမဟုတ်ဘူးเนาะ100ထိုင်ဘတ်ဆိုရင်120လောက်ကျွန်တော်ပေးရပါတယ်โอเคဒါဆိုရင်ကိုကြိုက်တဲ့ဟာလေးတွေကိုကျွန်တော်ရွေးချယ်ပြီးရင်လုံးလို့ရတယ်โอเคဒါဆိုရင်ကျွန်တော် free တခုကျွန်တော်ဒီမှာကျွန်တော်က subscriber ကျွန်တော်ထည့်ထားတဲ့ဟာမှာ free ပေးထားတဲ့ဟာနော် okay အဲ့ဒါဆိုရင်ကျွန်တော်ကဒီကောင်လေးကိုကြိုက်တယ်ဟုတ်နော်ဒီကောင်လေးကိုကြိုက်ပြီဆိုလို့ရှိရင်အဲ့ဒါလေးကိုရှင်းနိုင်လိုက်နိုင်လိုက်ပြီဆိုတာနဲ့ကျွန်တော်နောက်ခိုင်းကျွန်တော်ဒီပုံလေးထည့်ရတော့မယ်အဲ့ဒါဆိုပုံတစ်ပုံကျွန်တော်ယူလိုက်ပြီကျွန်တော်ကဘာအတွက်လုံးမှလဲကျွန်တော် YouTube အတွက်လားတခြားဒီကိုယ့်ရဲ့ site ပုံတော့ပုံကဒီမှာ YouTube အတွက်ဆိုရင်တေရှာကိုပုံတော့ကျွန်တော်အမြောက်ကို okay အဲ့ဒါကိုကျွန်တော်ယူလိုက်မယ်အဲ့ဒါကိုနိုင်လိုက်ပြီဆိုတာနဲ့အယောင်လေးပြောက်သွားပြီနော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာကတာကိုနိုင်လိုက်โอเคအဲ့ဒါဆိုရှင်ကျွန်တော်ဒီမှာနောက်ခံ background လေးကျွန်တော်အနေထားလေးရောက်သွားပြီတကယ်လို့ညီလေးညီမလေးတို့မှာနောက်ကဒီ background ပေါ့နော်အဲ့ဒါလေးကိုမကြိုက်ဘူးနောက်ကကိုပုံလေးကိုမထည့်ဘူးဆိုလို့ရှင်ပေါ့နော်ဒီမှာအဆုံးလေးဆိုရလို့ရတယ်နောက်ကကိုပုံလေးကိုမထည့်ဘူး background ဆိုလို့ရှင် color ရောင်လေးကျွန်တော်ဒီမှာရှင်ဟုတ်ပြီနော် color ရောင်ဆိုရင်ကျွန်တော်ဒီမှာ color ရောင်ဟုတ်ပြီနော်နောက်ခံရောင်လေးနဲ့ okay အဲ့ဒါဆိုရင်ကျွန်တော်ရောက်သွားပြီဆိုလို့ရှင်ကျွန်တော်ဒီဘက်မှာကျွန်တော်နောက်ခံ background ကဒီဘက်မှာရှင်းလိုက်နော်ဒါဆိုလို့ရှိရင်ကျွန်တော်က3ပေးတဲ့ဟာတွေဆိုရင်ကျွန်တော်ဒီမျိုးပါမယ်เนาะโอเคအဲ့ဒါဆိုရင်ကျွန်တော်ဒီဘက်မှာ attack ကိုနိုင်လိုက်เนาะအဲ့ဒါကိုနိုင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီအလေးမှာကျွန်တော်ကကိုယ့်ရဲ့ဓာတ်ပုံလေးကိုထည့်မှာပြတဲ့ခဲတံလေးကိုကျွန်တော်နိုင်လိုက်ဟုတ်เนาะခဲတံလေးကိုနိုင်လိုက်ဒါဆိုရင်ကိုယ့်ရဲ့ဓာတ်ပုံလေးကိုထည့်လိုက်โอเคအဲ့ဒါမနေထားလေးကိုโอเคဒီဓာတ်ပုံဟာမရဘူးလားနောက်ပုံမရဘူးဆိုရင်ပုံဆိုင်နဲ့ကွာရနော်တပုံတပုံပုံတပုံဆိုင်နဲ့ဆိုင်နဲ့မတူဘူးโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာအနေထားလဲโอเคဒါဆိုရင်ကျွန်တော်ဒီပုံလေးကိုထည့်ပြလိုက်မယ်အဲ့ရဝိုင်းထဲမှာကျွန်တော်ဒီပုံလေးပုံမှာပေါ့နော်အမှန်ရှင်းလေးကိုပေးအပုံမှာနော်အပုံမှာမှန်ရှင်းလေးကိုပေးโอเคအဲ့ဒါဆိုရင်ကျွန်တော်ဒီထဲမှာကျွန်တော်တပုံလေးဝင်သွားပြီနော်ဝင်သွားပြီကျွန်တော်ရဲ့ကိုယ့်ရဲ့ channel နာမည်ကိုရက်မှာပြတဲ့အတွက်အောက်မှာဒီမှာစာရေးမယ်โอเคအဲ့ဒါဆိုလို့ရှင်အပုံမှာကျွန်တော်ကအပုံမှာနော်ဒီမှာ you channel name ကိုထည့်ပါကိုရဲ့ channel ကဘာ channel လဲကို channel နာမည်ကိုထည့်မယ်ကျွန်တော်ကကြိုထွန်း VLOG blog ဟုတ်ကဲ့နော်ကြိုထွန်း blog ဆိုရင်ကျွန်တော်ကပေးထားတယ်အဲ့ဒါဆိုလို့ရှိရင်အမှန် share လေးကိုပေးလိုက်ဟုတ်ကဲ့နော်ဒါဆိုလို့ရှိရင်မချက်ပေးလိုက်ပြီဆိုတာနဲ့ဒီမှာကြိုထွန်း blog ဆိုရင်ကျွန်တော်ကပုံနေပြီ okay အဲ့ဒါဆိုရင်အောက်မှာဆိုရင်ကျွန်တော်ကဒီ subscribe ကြရင်ကျွန်တော်ကပြောင်းစားမလို့တော့ဘောနော်ကျွန်တော်ကအဲ့ဒါတခါလေးလောက်တာပြီးတာပြည်တယ်တော့okay အဲ့ဒါဆိုရင်စာလုံးဖောက်တယ်ပါလေကျွန်တော်ပြောင်းမလားဒီမှာနော်ကိုယ့်ရဲ့စာလုံးလေးကိုကျွန်တော်ကစာလုံးဖောက်ဖို့ပုံစံလုံးမလဲနော်ပုံစံအနေထားလေးတွေကိုကျွန်တော်ကဒီမှာပြောင်းလို့ရတယ် okay ဒီမှာနော်စာလုံးဖောက်လေးတွေကျွန်တော်ပြောင်းလို့ရပါတယ်
ဟုတ်ပါတော့ဇာလုံးဖောက်လေးတွေကဘေပုံစံမိုက်လဲရိုးရိုးချင်းချင်းလေးပဲကောင်းအောင်နော်ဒါဆိုဒီဟိုအားတွေဒီအားပညာကိုကြက်တွေလည်းသိမလာဘူးရိုးရိုးချင်းချင်းပဲโอเคဒါဆိုရင်ကောင်းတဲ့ဟာလေးတစ်ခုလောက်ရှာလိုက်မယ်ရိုးရိုးချင်းချင်းလေးဟုတ်နော်အပေါ်မှာရိုးရိုးချင်းချင်းလေးโอเคဒါရိုးသားရိုးရိုးချင်းချင်းပဲโอเคဒါဆိုလို့ရှိရင်ကျွန်တော်โอเคသွားပြီဒါဆိုလို့ရှိရင်ကျွန်တော်ကာလာရောင်လေးတွေကာလာရောင်တွေပြပုံစံကိုကြိုက်လေကျွန်တော်အပေါ်မှာကျွန်တော်ဒီမှာတစ်ခုရွေးလိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာတော့ဒီကြောင့်ရွေးလိုက်ပြီဆိုတာနဲ့သူ့ရဲ့ကာလာနေထားလေးဟာကျွန်တော်ပြောင်းသွားမယ်ဒီမှာတော့သူကအယောင်တစ်ခါတည်းလောက်ထားပြီးသားနောက်ခံအယောင်ရဲ့ sorry တစ်ခါတည်းသူကလောက်ထားပြီးသားအဲ့ဒါကြောင့်မလို့ကိုယ်တွေကကြိုက်တဲ့အယောင်၄ခုမှာတစ်ခုကိုနှိပ်လိုက်ရုံပဲ okay ဒါဆိုရင်ကျွန်တော်အဖြူရောင်မေးရောင် subscriber နှိပ်လို့ရှိရင်အနေရောင်ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်အနေရောင်မိတွေ့ရောင်အမေရောင်ပြာရောင်လူရောင်လေးကမပြောက်ဒီကောင်လေးကကောင်းတယ် okay ဒါဆိုရင်ကျွန်တော်ဒီမှာโอเคသွားပြီအလန့်အမောင်အကုန်လုံးကိုယ်သွားပြီဆိုရင်ကျွန်တော်တစ်ခါပလေးချစ်လိုက်မယ်ဟာအဲ့လိုပုံစံလေးလာမယ်โอเคအဲ့လိုပုံစံလာမယ်ဆိုရင်ပုံမှာကျွန်တော်မြားလေးကိုပေးလိုက်အမှန်ချစ်လေးကိုပေးလိုက်နော် sorry အမှန်ချစ်လေးကိုပေးလိုက်ပြီဆိုတော့နေကျွန်တော်ဒီနားလေးမှာကျွန်တော်ဒီလောက်ထားကြည့် okay ဒါဆိုလို့ရှိရင်ကျွန်တော်ပေးလိုက် okay ဒါဆိုရှင်ကျွန်တော်ပလေးချစ်မယ်ပွိုင်းချစ်မယ်နော်ဒီချက်လား okay ဒါဆိုလို့ရှိရင်ကျွန်တော်ကိုဗီဒီယိုပိုင်းထိတဲ့အခါမှာကျွန်တော်ဒီနောက်ခံ background အစိမ်းရောင်လေးတွေကိုပေါ့နော်အစိမ်းရောင်လေးတွေကိုကျွန်တော်ကဖျောက်ပြီးဒီကောင်တစ်ခုလေးကိုကျွန်တော်ကယူมาဖြစ်တယ်အဲ့ဒါကြောင့်မလို့တကယ်လို့ဒီဟာတွေကရှင်နေလို့ရှင်ကိစ္စမရှိဘူးပေါ့နော်ကျွန်တော်ဒီကောင်လေးကိုရှင်လို့ရှင်ဒီမှာတို့လိုက်လို့ရတာပေါ့နော်ဒီမှာတို့လိုက်လို့ရတာဘာမှမဖြစ်ဘူးဒီကောင်တွေကကိုချိန်နေသလောက်ကိုယူလို့ရတာပေါ့နော် okay ဒါတော်တော်လေးယူလို့ရတယ်ရှင်ယူလို့ရတယ်ဒါကလုံးပြတာ okay ဒါဆိုလို့ရှင်ကျွန်တော်ကတစ်ခုရောက်ပြီဆိုရင်အပေါ်မှာကျွန်တော်ဒီမှာdownload ပုံစံလေးနဲ့မြားဆန့်အဲ့နေရာလေးကိုနှိုက်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ကညီလေးညီမလေးတို့မှာနောက်က background နဲ့ video ယူမှာလား920,020ကျွန်တော်က video ယူမယ်ပြီးလို့ရှိရင်ဟိုကကျွန်တော်ယူမယ်1000များ800များပြီဆိုတော့အကြည့်ပေါ့နော် video file အကြည့်အောင်လို့ကိုယူမှာဖြစ်တဲ့အတွက် video ကိုရွေးမယ်ဒီမှာ1080p ကိုရွေးမယ် import ဆိုတဲ့နေရာလေးကိုကျွန်တော်နှိုက်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီချိန်မှာကျွန်တော်တရားပြပြီဆိုတာနဲ့ကျွန်တော်ကကိုပုံးလေးကိုရောက်သွားပြီအဲ့ရှင်ကြားလို့ရှိရင်ကျွန်တော်တခြားဒီဆော့ဝဲနဲ့လုပ်တဲ့အခါမှာဒီနောက်ခံ background လေးကိုဖြောက်လိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကိုရဲ့ပုံလေးနဲ့ subscriber လုပ်တဲ့ဟာလေးတွေကိုကိုပုံးထဲမှာ auto line နဲ့မှာဖြစ်တယ်ဟုတ်နော်ဒါဆိုလို့ရှိရင် okay ဒါတရားပြင်ပြီးတော့အဆင်ပြေကြပါစေနော်လာမေးထားတဲ့ညီလေးညီမလေးတွေရောအဆင်ပြေကြပါစေနော် bye bye